မင်္ဂလာညချမ်းပါ2024ခုနှစ်စက်တဘာလ29ရက်နေ့ရေဒီယို NUG ညပိုင်းပြည်တွင်သတင်းတွေကိုတင်ပြပေးသွားမှာပဲဖြစ်ပါတယ်ချင်းပြည်နယ်မှာအောက်တိုဘာလ1ရက်နေ့မနက်မိုးမလင်းခင်အချိန်ရေပြိုရေကြီးနိုင်ကြောင်းအထူးမိုးလေဝသသတင်းထုတ်ပြန်တဲ့အကြောင်းအရာကိုပထမဦးစွာတင်ပြပေးပါမယ်သခိုင်းတိုင်းအထက်ပိုင်းကလေးမြို့နယ်နဲ့ချင်းပြည်နယ်တွန်းဆန်မြို့နယ်များမှာအောက်တိုဘာလ1ရက်နေ့မနက်တနားရီကနေ2ရက်နေ့မနက်တနားရီအထိ24နာရီအတွင်းမိုးရေချိန်6လက်မမှ8လက်မခွဲခန့်အထိမိုးအလွန်များများရွာသွန်းနိုင်ကြောင်း ECMWF Model Detail Focus ကိုကူကာပြီးရပ်ဘက်မိုးလေဝသပညာရှင်ဦးဝင်းနိုင်ကထုတ်ပြန်ထားပါတယ်။ဒါ့အပြင်မနက်ဖြန်စက်တင်ဘာလကုန်30ရက်ကစတင်ပြီးအောက်တိုဘာလရက်နေ့အထိကလေးမြို့နယ်အတွင်းမြစ်သားမြေတက်လာနိုင်ခြင်းအပါအဝင်နယ်နိမိတ်ချင်းတစ်ရက်တည်ရှိနေတဲ့ချင်းပြည်နယ်မြောက်ပိုင်းမှာလည်းမိုးအလွန်များပြီးတောင်ကြချောင်းရည်ရုတ်တရက်ကြဆင်းခြင်းမြေပြိုခြင်းစတဲ့သဘာဝဘေးအန္တရာယ်များဖြစ်ပေါ်နိုင်တယ်လို့အသိပေးထုတ်ပြန်ထားပါတယ်။ဒါ့အပြင်အနောက်ဘက်မှရွေးရှားလာသောလေပွေလိုင်းများ၏အချိန်ကြောင့်လည်းပူပြန်တဲ့ဒိန်းများဖြစ်ထွန်းမှုအားကောင်းခြင်းကြောင့်လည်းကပ်ပလီပင်လယ်ပြင်နှင့်ဘင်္ဂလားပင်လယ်တို့မှလေနွေးများနဲ့တရုတ်ပြည်မှကြီးပေါ်ရှိလေပြင်းအားကြီးရဝန်းဒေသမှရွေးရှားလာသောလေအေးများတွဲဆုံမှုကြောင့်လည်း2024ခုနှစ်အောက်တိုဘာလ1ရက်နေ့မှ2024ခုနှစ်အောက်တိုဘာလ5ရက်နေ့အတွင်းနေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအေရရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်မှနေရာနံပြမိုးထစ်ချုံရွာနိုင်ပြီးချို့ဒေသများမှာဒေသအလိုက်နေရာကွက်၍မိုးကြီးခြင်းများနဲ့အတူလေပြင်းတိုက်ခတ်ခြင်းများဖြစ်ပေါ်နိုင်တယ်လို့ထုတ်ပြန်ထားပါတယ်။ဒါကြောင့်မိုးသည်ထန်စွာရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်း၊မိုးထစ်ချုံခြင်း၊မိုးကြိုးပြစ်ခြင်း၊လျှက်စီးလက်ခြင်း၊မိုးသီးကျွေခြင်း၊လျှက်တပြက်ရေကြီးခြင်းနဲ့မြေပြိုခြင်းစတဲ့သဘာဝဘေးအန္တရာယ်များဖြစ်ပေါ်နိုင်တာကြောင့်ကုန်းမြစ်ဒေသအနီးမှာနေထိုင်ကြသူများအနေနဲ့မြေပြိုမှုအန္တရာယ်မြင့်ငယ်ချောင်းငယ်များအနေဖြင့်နေထိုင်ကြသူများအနေနဲ့ရေကြီးရေရှမ်းမှုများကိုကြိုတင်သတိပြုရှောင်ရှားနိုင်ပါရဲ့နဲ့ပြည်တွင်းရေချောင်းသွားလာရင်နဲ့လေချောင်းပြန်တက်ရင်အနေဖြင့်လည်းကြိုတင်သတိပြုနိုင်ရန်အကြံပေးထုတ်ပြန်ထားပါတယ်ရှင်။ကမ်ဘလူးနယ်ကိုစစ်တပ်က၂ရက်ဆက်ပုံကျဲတိုက်ခိုက်တာကြောင့်၅နှစ်ရွယ်ကလေးငယ်ပါဝင်ရဲသား9ဦးသေဆုံးပြီးဒေသခံတွေထွက်ပြေးတိမ်းရှောင်နေရတဲ့တဲ့ရင်ကိုဆက်လက်တင်ပြပေးပါမယ်။စကိုင်းတိုင်းကမ်ဘလူးမြို့နယ်ကခြေရွာတွေကိုဂျမစစ်တပ်က၂ရက်ဆက်ဒရုန်းနဲ့ပုံကျဲတိုက်ခတ်မှုနဲ့ပြစ်ခတ်တပ်ဖြတ်မှုတွေကြောင့်၅နှစ်ရွယ်ကလေးငယ်ပါဝင်ရဲသားပြည်သူ9ဦးသေဆုံးခဲ့ရတယ်လို့ကျွန်းလန့်ကမ်ဘလူးတပ်ကြွလှုပ်ရှားသူများဖွဲ့ကပြောပါတယ်။ဂျမစစ်တပ်ရဲ့၂ရက်ဆက်တိုက်ခတ်မှုတွင်ကမ်ဘလူးမြို့နယ်စပယ်နန္ဒာရွာရေရှင်ကြီးရွာနဲ့အောင်တိုင်းလေရွာကကလေးငယ်တို့ပါဝင်ရဲသားပြည်သူ6ဦးသေဆုံးခဲ့ရတယ်လို့ဆိုပါတယ်။စပယ်နဒါရွာမှာရှိတဲ့ဂျမစစ်တပ်အထိုင်စခန်းကရေရှင်ကြီးရွာကိုစက်တမ29ရက်မွန်လွဲပိုင်းမှာဒရုန်းနဲ့ပုံသီး3လုံးကျဲချခဲ့ရမှာရေရှင်ကြီးရွာကမြို့သား4ဦးနဲ့မြို့သမီး3ဦးထိခိုက်ဒဏ်ရာရခဲ့ပြီးခီးသွားပြည်သူတဦးသေဆုံးခဲ့တယ်လို့အောင်တိုင်းလေကြီးရွာကိုလည်းအဲ့ဒီနေ့မှာပဲဒရုန်းနဲ့ပုံကျဲတိုက်ခိုက်တဲ့အတွက်တပ်50ကျော်ရဲ့ဒေါ်ရွှေပုံစားထိမှန်သေဆုံးခဲ့တယ်လို့အသိပေးထားပါတယ်ဒါအပြင်အဲ့ဒီနေ့မနက်ပိုင်းမှာဂျမ်းဘတ်စစ်ကောင်စီစစ်ကြောင်းနဲ့ထိတ်တိုက်တွေ့တဲ့နှမိုင်တော်တိုက်ကမြို့သမီးတူကိုစစ်ကောင်စီတပ်ဖွဲ့ကဖမ်းဆီးတပ်ဖြတ်သွားတယ်လို့သိရပါတယ်။စက်တဘာ28ရက်နေ့မနက်ပိုင်းမှာလည်းစပယ်နတရွာအထိုင်စခန်းမှာရှိတဲ့ဂျမ်းဘတ်စစ်တပ်ကဒရုန်းနဲ့ပုံသီးနှလုံးကိုထပ်မံကျဲချတိုက်ခိုက်ခဲ့ရာမဏီပင်ရွာကအသက်35နှစ်အရွယ်မတ်အီခိုင်နဲ့အသက်25နှစ်အရွယ်မတ်အီနိုင်တို့ညီမနှစ်ဦးအသက်50ရွယ်ဒေါ်လောင်နဲ့အသက်5နှစ်အရွယ်ကလေးငယ်မဖူးဝေပါဝင်စုစုပေါင်းပြည့်မဲ့ပြည်သူလေးဦးထပ်မံသေဆုံးခဲ့ရတယ်လို့ကျွန်းလာကမ်ဘလူးတက်ကြွလှုပ်ရှားသူများဖွဲ့ကအသိပေးထုတ်ပြန်ပါတယ်။ဒါကြောင့်နှစ်ရက်အတွင်းစံပတ်စစ်တပ်ရဲ့အစံဖက်လို့ရတွေကြောင့်ကမ်ဘလူးမြို့နယ်အတွင်းမှာရှိတဲ့ခြေရွာ၃ရွာကပြည့်မဲ့ပြည်သူ9ဦးသေဆုံးခဲ့ပြီး9ဦးထိခိုက်ဒဏ်ရာရရှိခဲ့တာပဲဖြစ်ပါတယ်။စပင်တသားရွာအထိုင်စခန်းမှာရှိတဲ့စံပတ်စစ်ကောင်စီတပ်ဖွဲ့ကဒရုန်းနဲ့ပုံသီးချတိုက်ခိုက်တာစစ်ကြောင်းထိုးနေတာတွေကြောင့်စပယ်နဒါရွာအနီးတစ်ဝိုက်မှာရှိတဲ့ခြေရွာတွေကပြည်သူတွေထွက်ပြေးတန်းရှောင်နေရတယ်လို့လည်းသိရပါတယ်ရှင်။လေကြောင်းတိုက်ခတ်မှုတွေကြောင့်ဖြစ်ပေါ်လာတဲ့အကြောက်တရားနဲ့အကူအညီမဲ့နေတာကြောင့်ငြိမ်းချမ်းရေးအလံဝင်းနေစေလို့ MNDA ပြောကြားတဲ့သတင်းကိုလည်းတင်ပြပေးပါောင်းမယ်။လေကြောင်းတိုက်ခတ်မှုကြောင့်ဖြစ်ပေါ်လာတဲ့အကြောက်တရားနဲ့အကူအညီမဲ့နေတာတွေမြန်မာနိုင်ငံအနှံ့ပြန့်နှံ့နေတာကြောင့်ငြိမ်းချမ်းရေးဟာအလံဝင်းနေစေလို့ MNDA ကပြောဆိုလိုက်ပါတယ်။ဂျမစီကောင်ဆောင်မေအောင်လန်ဦးဆောင်နဲ့အာနာသိန်းစီကောင်စီကမြန်မာနိုင်ငံနဲ့လေချောင်းကနေဘုံကျဲတိုက်ခိုက်နေတာတွေနဲ့ပတ်သက်လို့ကိုကန်တက်မတော် MNDA ကပြောဆိုလိုက်တာပဲဖြစ်ပါတယ်။အာနာသိန်းစီကောင်စီကမြန်မာနိုင်ငံနဲ့လေချောင်းကနေဘုံကျဲတိုက်ခိုက်နေတာတွေထဲမှာကိုကန်တက်မတော် MNDA အုပ်ချုပ်နေတဲ့အထုဒေသတစ် area မှာဆိုရင်အခုစက်တင်ဘာလအတွင်းလေချောင်းတိုက်ခိုက်မှု9ချိန်ရှိခဲ့ပြီးရဲသားရှိဦးထပ်မံတဲ့သေဆုံးက46ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။
အဲ့ဒီလိုလေကြောင်းတိုက်ခတ်မှုတွေကြောင့်ပျက်စီးဆုံးရှုံးခဲ့ရတဲ့ပြည်သူလူထုရဲ့ပိုင်ဆိုင်မှုတွေဟာတိုင်းတာလို့မရနိုင်အောင်ကြီးမားလွန်းတယ်လို့လည်း MNDAA ကပြောပါတယ်။စစ်ကောင်စီဟာအောက်ကလ30ရက်ကစပြီးစက်တင်ဘာ28ရက်ညပိုင်းထိလာရှုမျိုးကိုအကြိမ်ကြိမ်လေကြောင်းကနေပုံကျက်တိုက်ခတ်မှုတွေလုပ်ခဲ့တာရှိပါတယ်။အာဏာသိမ်းစစ်ကောင်စီဟာစက်တင်ဘာ28ရက်မနက်အစောနနာရီခွဲမှာတိုင်းပြည်ခိုင်တွင်တန်လွင်လီဟုန်ဒေသနောင်မွန်မြို့နယ်ကိုလေကြောင်းကနေပုံအသေးစလုံးထက်မနည်းကျဲချတိုက်ခတ်ခဲ့တာကြောင့်ရဲသားတအုပ်ပြင်းထန်တရားရခဲ့ပြီးနေနဲ့လမ်းတွေပျက်စီးခဲ့တယ်လို့သိရပါတယ်။ဒါအပြင်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော်လို့ခေါ်တဲ့ကိုကန်တက် MNDAA တင်ပိုက်ထားတဲ့လာရှုမျိုးကိုလည်းအဲ့ဒီနေ့ည၈နာရီခွဲကျော်ချိန်မှာထမှန်ဘုံကျဲခဲ့ရာရက်ွက်ရှိရက်ွက်ယုံနဲ့ယုံဒီမှာရှိတဲ့ကားဝက်လျှော့ပေါ်ဘုံဒီကြောက်ပောက်ကွဲခဲ့တာကြောင့်ပျက်စီးများခဲ့ပေမဲ့လူထိခိုက်မှုမရှိဘူးလို့လာရှုမျိုးပြန်လည်ထူထောင်ရေးဖွဲ့ကလူမှုကွန်ရက်စာမျက်နှာကတဆင့်အသိပေးထားပါတယ်။ကိုကန်တက်မတော် MNDAA အနေနဲ့စက်တင်ဘာ28ရက်ညပိုင်းကလေကြောင်းတိုက်ခိုက်ခံရမှုအခြေအနေကိုဒီကနေ့စက်တင်ဘာ29ရက်မနက်7နာရီထိထုတ်ပြန်ပြောဆိုတာမရှိသေးပေမဲ့စက်တင်ဘာ28ရက်မနက်2နာရီခွဲချိန်ကနောင်မွန်မြို့နယ်တိုက်ခိုက်ခံရမှုမှာရဲသားတအုပ်ထိခိုက်ဒဏ်ရာရသွားတယ်လို့အတည်ပြုထားပါတယ်။ဂျမစကောက်စီဖွဲ့ရဲ့လူရဲတွေဟာလူမဆန်စွာနဲ့ရဲသားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်နေတာဖြစ်ပြီးလေကြောင်းတိုက်ခိုက်ခံရမှုကြောင့်ဒဏ်ရာရသူတွေကိုလမ်းရှုံးမြို့ပြည်သူစေယုံမှာအရေးကြီးလူနာဖြစ်ကုသပေးနေတယ်လို့သိရပါတယ်ရှင်။အမကြီးဦးကျော်မိုးထွန်းကိုကုလသမဂ္ဂမှဆက်လက်ခံထားရေးရေမပင်ပြည်သူများဆန္ဒပြတောင်းဆိုတဲ့သတင်းကိုလည်းတင်ပြပေးပါမယ်။မြန်မာတမကြီးဦးကျော်မိုးထွန်းကိုကုလသမဂ္ဂမှဆက်လက်ထားရှိရေးစကိုင်းတိုင်းရေမပင်မြို့နယ်တဲကဈေးတစ်ခုမှာတပိတ်အင်အားစုတွေနဲ့တော်လှန်ရေးပြည်သူတွေကဒီကနေ့စက်တင်ဘာ29ရက်မနက်မှာဆန္ဒပြတောင်းဆိုခဲ့ကြပါတယ်။တော်လှန်ပြည်သူတွေဟာဦးကျော်မိုးထွန်းရုပ်ပုံပါတဲ့တီရှပ်တွေဝတ်ဆင်ပြီးမြန်မာပြည်သူတွေကိုကိုးစားပြုတဲ့တမကြီးဦးကျော်မိုးထွန်းကိုကမ္ဘာကုလသမဂ္ဂမှဆက်လက်နေရာထားရှိရေးဆန္ဒပြတောင်းဆိုခဲ့တာပဲဖြစ်ပါတယ်။ဆိုပါဆန္ဒပြတဲ့ပိတ်ကိုရင်းမပင်ဆက်လင်းကြီးရွာပေါင်းစုံတပိတ်ကော်မတီဝင်တွေနဲ့လူငယ်အာမန်တပိတ်ကော်မတီဝင်တွေပူးပေါင်းပါဝင်ချီတက်ဆန္ဒပြခဲ့ရမှာဈေးသူဈေးသားတွေနဲ့ဒေသပြည်သူတွေပူးပေါင်းဝန်ရံခဲ့ကြတယ်လို့သိရပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်ကိုခန့်မှပေးပို့ထားတာဖြစ်ပါတယ်ရှင်။